တဲ့ဒီမြန်မာသားနေလုံးနေအကြောင်းနေပါရမှာဆိုလေအမြန်မာတရှင်နေဆိုဟင်ပြင်းစရာဘာကြီးဆိုရင်မလည်းမသိဘူးငါပွဲရှိလို့ဘာညာပြောဘာပွဲလေအဲ့ဒီဖယားချင်းနေပဲဆိုနေပွဲမလားဘာမှလည်းမဟုတ်ဘူးအဲ့လိုပေါ့နော်အခုခေတ်ဆိုပူဆိုးရပြီပူဆိုးရပြီဒီတချင်းနေဆိုတချို့ဆိုဟဲထူးအောင်ထူးစမ်းရနေကြားလာဟဲဘာတချင်းလဲအောင်ဖြစ်သွားတော့တဲ့အထိမြန်မာရင်ကျေးမှုဒီအမွေနှစ်တချင်းနေကလူငယ်နေအရန်ဝေးกว่าနေပါပေါ့နော်ကိုကိုကတော့အရင်တော့တော့ကလီမဆန်တော့လို့ပဲထင်တာပဲပေါ့နော်အဲအဲ့လိုမျိုးကလီမဆန်တော့ဘူးအဲနည်းနည်းလေးတခုခုဆိုလို့ရှိရင်စိတ်အလိုမကြတာနဲ့အလုပ်တရားဆိုင်အာမလုပ်တော့ဘူးပါအဲ့ဒါပေမဲ့နည်းနည်းလေးရောအဲ့အကျင့်လေးရောရှိသေးပေမဲ့လည်းအရင်တော့တော့စိတ်ကကလီမဆန်တော့ဘူးအလုပ်ဆိုလည်းအလုပ်ကိုအလိုမျိုးလေးလုပ်ဖြစ်နေရလို့ထင်ပါတယ်ဟုတ်ရှင်းချက်လာပြီပေါ့ဟုတ်နည်းနည်းလေးပေါ့အဲလုပ်ချင်တဲ့အရာတွေကတော့အမှန်တိုင်းပြောရရင်တင်မှာအများကြီးရှိရဲ့ဒီမြန်မာမှုနဲ့မြန်မာဂီတနဲ့ပတ်သက်ပြီးတော့ဆိုလေတဲဟူတလောရဲ့အရင်လုပ်ချင်နေရပါတော့ဒီမြန်မာတန်စင်စစ်စစ်ကိုပြန်ပြီးတော့ဆိုချင်တာဆိုင်းဝိုင်းကြီးနဲ့အဲဒါပေမဲ့အဲ့ဒါအခုထိတော့မလုပ်ဖြစ်သေးဘူးအဲဒါတော့မမျိုးနဲ့လည်းမတိုင်ပြန်ရသေးဘူးပေါ့နော်အဲအဲ့ဟာကြီးလုပ်ဖို့ကိုတဲအလှည့်မပေးနိုင်သေးဘူးဖြစ်နေရအခုဆိုတဲ့မှာတချင်းအကျွေးအများကြီးရှိရဲ့အတေးကြီးဆရာဝေထားတဲ့တချင်းညောတဲကိုရန်ရေးထားတဲ့တချင်းညောထွက်မယ်ထွက်မယ်နေပေါ့နော်အင်တာဗျူးမှာလည်းခဏခဏပြောရယ်ကိုပိုင်တချင်းထွက်မယ်အခုထိမထွက်ရသေးဘူးပေါ့နော်အဲ့လိုမျိုးလေးဖြစ်နေရနေဆိုတော့ဒီ2023နဲ့မှာတော့အများကြီးလုပ်ဖြစ်မယ်ထင်နေတချင်းနေလေဟုတ်အဲ့ဘလို့ဖြစ်မလဲဆိုတော့မြင်တာအောင်ပြောရမယ်ဆိုတော့အရင်တော့ဆိုရင်ဒါအန်ဒီဆိုဆန္ဒမဆိုဆန္ဒထုံးလို့ပေါ့နော်အဲပြောရမယ်အရင်တော့ဆိုရင်မဆိုဆန္ဒထုံးလို့ဆိုရင်များတော့ဖြစ်ပြဆိုသူတို့ပြန်ဆိုတင်ညီမချင်းနေဆိုတဲ့ခါမှာနောက်ကဆိုင်းဝိုင်းနေပေါ့နော်အဲ့လိုမျိုးအဲ့ဒါမှဒါညီမဂီတာစစ်စစ်ကိုဖော်ထုတ်သူလို့ဖြစ်တာပေါ့နော်အဲ့လိုမျိုးနဲ့တဲအလုပ်ချင်နေတော့ကြာပြီဟိုတလောကလည်းရင်ကြီးမှုကအကူနဲ့ပေါ့နော်အတိုင်းမြင်ဖြစ်တာတွေရောရှိရဲဒါပေမဲ့လုတ်ဖြစ်ဖို့ကတော့နည်းနည်းတော့လွတ်အောင်မယ်ပေါ့နော်ဘာလို့လဲဆိုတော့ဟိုဒီလိုမျိုးလုတ်မယ်ဆိုလို့ရှိရင်ကလုံးဝအမာရုံးပါလို့မရဘူးမြန်မာတန်စင်စစ်စစ်ကိုလုံးဝဖြစ်တဲ့အတွက်အများကြီးစူးစမ်းရမယ်အဲပြီးတော့တကယ်လို့လုတ်ဖြစ်ခဲ့မယ်ဆိုရင်အဲဒီမှာ idea လေးတစ်ခုရောရှိတယ်အဲ့ဒါကတော့ pre-test ဒီလုံးဝမတင်ထားနိုင်မယ့်အရာတစ်ခုနဲ့ရောချပြသွားချင်ပါတယ်ဟုတ်အဲ့ဒါကတဲ့အသက်၈နှစ်သမီးလောက်ထဲကဒီမဟာဂီတဆရာမကြီးအမေတော်တိတိဝင်းစီမှာမဟာဂီတတွေသင်ခဲ့တယ်တောက်လျှောက်မြန်မာတန်နေလုတ်ခဲ့တော့လူကတဲ့ကိုကြည့်လိုက်အမြဲသဖြင့်အရှိကြီးနဲ့မြန်မာဝတ်စုံလေးတွေနဲ့အဲ့လိုရိုးရိုးရှင်လေးပေါ့နော်အဲ့တဲကဒီမြန်မာဂီတကိုကြိုက်တယ်မြန်မာမှုကိုပဲနှစ်သက်တယ်မြန်မာရင်ကြီးမှုအရန်သဘောကျခဲ့တာဒါပေမဲ့တဲ့အဲ့အသက်13 14လောက်မှာကျတော့နည်းနည်းကိုကလူငယ်လေးဖြစ်လာပြီဆိုတော့ဒီဘက်တချင်းလေးဆိုချင်နေပေါ့နော်အဲ့နဲ့အဲ့လူမသိသူမသိဘာထွက်ဖြစ်တယ်ဒါပေမဲ့အခုနောက်ပိုင်းကျတော့ဘလို့ပြန်ဖြစ်နေတယ်ဆိုတော့မြန်မာတချင်းပဲလှုပ်ရှင်နေအဲ့စိတ်ကအခုအရန်ပြန်ဝင်နေရပေါ့နော်အဲ့ဒါကြောင့်အခုဒီတကြံတချင်းမှာတော့မြန်မာဒိုးပါအမယ်Oh sorry တကြံတူပါအမေပြီးရင်စီးဝါးတံပါအမေအဲ့လိုမျိုးပေါ့နော်လုံးဝ sensitive တွေလိုက်ပြီးဖြစ်နေရပါဟုတ်တဲ့တကယ်ကြိုက်တာကတော့တကယ်တော့မြန်မာသားဝယ်ပူကြိုက်တာဘဲချင်းဘဲနေရမှာထဆူဆိုအငြင်းတန်းကိုကူကူအားအရဆုံးကတော့မြန်မာသားမဟာဂီတတချင်းကြီးကြီးပေါ့နော်တချို့တချင်းတွေဆိုမဆိုဖြစ်တာ၄နှစ်လောက်ရှိရတဲ့တချင်းတော့အခုပြန်ဆိုလိုက်အခုရအဲ့လိုမျိုးပေါ့နော်အငြင်းတန်းဆွေးနေတာတော့တကယ်မြန်မာသားမှာဒါပေမဲ့ကိုယ်ဟင်ကလည်းလူငယ်လည်းဖြစ်တယ်အဲဆိုတော့ဒီဘယ်လိုပြောမလဲအခုခေတ်နဲ့လဲဒါလူငယ်တယောက်ဆိုတော့ဒီဘက်တချင်းလေးတွေလည်းသဘောကျတာပေါ့နော်ခင်နေလိုက်ဒီလိုတချင်းလေးတွေသဘောကျရဲပြီးတော့အနောက်တိုင်းတချင်းလေးတွေပေါ့နော်အဲ့လိုမျိုးလေးလည်းသဘောကျတော့ဒါရရတလိုင်းပေါ့နော်ဒါကတော့ဒီလိုမျိုးဂီတလောကရဲ့မှာထူဖောက်မယ်ဆိုလို့ရှင်မြန်မာသားတလိုင်းနဲ့လည်းသွားလို့လည်းမရဘူးကိုရိုင်ကလည်းဒီနှစ်လိုင်းလုံးကိုအရင်ကတော့ဒီစစလုပ်တုန်းကကျတော့ဒီစတူဒီယိုကိုပြန်ဆလုပ်ခဲ့တာဆိုတော့ဒီလိုင်းကိုလည်းတဲ့ကိုမတချင်းလေးနဲ့ထိုးဖောက်မယ်တချင်းရေးရတော့ဘာလို့ကျတော့မြန်မာသားတချင်းကျတော့ကိုကပမာဏနိုင်မရှိရင်ရေးလို့မရအောင်လေဒီဘက်တချင်းလေးကျတော့ကိုတင်ထားတဲ့လောက်လေးနဲ့ရေးလို့ရတယ်အဲ့တော့ဒီဘက်လိုင်းကလည်းတက်တက်ပေါ့နော်ဒါပေမဲ့တကယ်အမြဲတမ်းကတော့မြန်မာလူမျိုးဖြစ်တဲ့အတွက်မြန်မာတချင်းလေးကတော့အမြဲရှင်နေမှာရှိပါရဲ့ရှင်ဟုတ်အကြိုက်ဆုံးကတော့အမှန်တမ်းပြောရင်အများကြီးပဲရှိတယ်မဟာဂီတဒါတော့တဲရဲ့အရင်တည်းကပြောမယ်တဲရဲ့အရင်ကအမြဲရှိနေတဲ့တဲရဲ့အမြင်အားလေးစားအားကြရတဲ့သူကတော့အခုဆုံးသွားပြီပေါ့နော်မဟာဂီတဆရာမကြီးအမီတော်တိတိဝင်းကတော့တဲရဲ့အမြဲအရင်သဘောကျတယ်အရင်အားကြရတဲ့ဆရာမကြီးပေါ့နော်ဒါပေမဲ့အမီကကျတော့သူကမမီမမအေးတို့မမီတတင်များတို့လိုမျိုးတတ်ချင်းနေမထုတ်ဘူးထောက်ခိုင်းလည်းမထုတ်ဘူးပြီးရင်ပွဲမှဆိုရမယ်ဆိုရင်တော့မဆိုချင်ဘူးပေါ့နော်သူကသူ့ရဲ့ပညာသူအမြဲတမ်းသူတပည့်ကြီးပဲသူပေးနေတာပြိတ္တတွေအလိုချပြရတဲ့သဘောသိမ့်မကြတော့အဲအဲ့လိုမျိုးတော့နာမည်မကြီးခဲ့ဘူးဒါပေမဲ့တကယ်ကိုတော်ပြီးတော့တကယ်ကိုပညာအမွေနှစ်တည်းအများကြီးတင်ပေးနိုင်တဲ့အမေပေါ့နော်ဆိုတော့ဒါတော့တဲသဘောအကြဆုံးပါပြီးရင်တော့မမီတတင်များရောမမအေးတို့အများကြီးပဲပေါ့နော်အများကြီးပဲအများကြီးပဲအဲတဲလီသားအားကြတော့အများကြီးပဲနော်တကယ်
သဘောကြအဆုံးအားကြအဆုံးကတော့အမေကြောင့်တင့်တင့်ဝဲမှာလို့ဟုတ်အဲတဲငငယ်တုန်းကဆိုလို့ရှိရင်အဲ့အမေတင့်ပေါ့နော်တဲရအမေတင့်လို့ချက်စနုံးနဲ့ခေါ်တာအဲ့အိမ်မှာပဲအမြဲနေပြတာများတယ်နေပြတာများရဲဆိုတာအဲဒီလိုမျိုးပွဲတွေမထွက်ခင်မြန်မာဇာတ်ကြီးမဆိုခင်မှာကနှစ်နှစ်လောက်ကအဲ့အိမ်မှာပဲအချိန်ပေးပြီးတော့မှအမဟာဂီတာစီးနေဝါကနေစပြီးတော့အမေကကြော်တက်ရင်လည်းမကြိုက်ဘူးဒီဟာကိုအချိန်ကမပိုင်မဲနဲ့တချင်းတင့်မဆိုအရန်စုခံရတယ်လို့ပြောပြီးရင်တချင်းတပုတ်ကိုအဲဒီမှာဆိုကိုတိုင်လက်ပေါ့နော်ဒီစပီယိုမှာဆိုရင်စနားလို့ပေါ့တပိုက်မကောင်ပြန်သိပြန်သိအဲ့ထက်ကိုဆိုရဲကြောင်ဆိုတာမှားရတယ်အဲ့တပုတ်တနေကုန်မပြီးထမင်းမစားရလည်းနေပြီးရတယ်ကျွေးမယ်အဲ့လိုမျိုးပေါ့နော်ပြီးသူကိုယ်ပိုင်ချက်ကျွေးရအဲအဲ့လိုမျိုးမပြီးမချင်းမရမချင်းဒီဟာကိုဒီလိုရှေ့ရမယ်အဲ့ဒါကိုပြောင်းဆိုလည်းလုံးဝမကြိုက်ဘူးအဲ့လိုမျိုးပေါ့နော်အမေရဲ့မူတိုင်းတဲတို့ဆိုရင်များသောအားဖြင့်အမေတပည့်ရာဘလို့ဖြစ်သွားလဲဆိုရင်လှုပ်တဲ့လက်အမူရာဒီလိုလှုပ်တတ်တဲ့ရစ်လို့ရှိရင်ပေါ့နော်အဲ့လိုလှုပ်တတ်တာခေါင်းလှုပ်တာတပုံစံနဲ့သွားတူလို့ဘာလို့လဲဆိုတော့နှိမ့်တိုင်းအဲ့အမေရဲ့စူပုံစူပေါ့သူမျက်နှာကြီးအမြဲမြည်အောင်လို့ဆိုတော့သူ့ပုံစံတိုင်းကိုလို့ဆွဲသွားတာပေါ့နော်အဲလိုမျိုးတွေရှိပါတယ်ဟုတ်အမေဆိုမဆုံးခင်ကပေါ့နော်ဒါတို့ဒီကိုဗစ်ဖြစ်တဲ့ဟာမတွေ့ဖြစ်တော့အာကိုဗစ်မဖြစ်ခင်ရဆိုရင်အမေရဲ့အင်ဂျီလေးတွေမြန်မာဝက်စုံလေးဆိုတဲ့သူ့ရဲ့မီးအရင်လို့သတ်မှတ်ထားပြီးတော့လို့လက်ဆောင်ပေးရရှိရဲ့ပြီးရင်အမြဲပြောရဲသူတင်သမျှတပည့်တွေမှာတဲ့အမြဲဆုံးတင်ရတာနဲ့အမြဲဆုံးသချင်းတင်ရတာတဲပဲရှိရဲ့သုံးလားလောက်နဲ့မှရဲ့မဟာဂီတသချင်းကြီးကိုတက်ပြီးတော့ချက်ချင်းသချင်းတင်လိုက်တာအော်တောင်းတော့ဆိုအမေကပေးမတင်6လတစ်နှစ်ဒီစီဝါတို့တီယာတို့တာယာတို့ပေါ့နော်အဲ့တချင်းတွေကိုတင်ပြီးရောမှာပဲတချင်းပေးတက်တာအဲတချို့အမတွေဆိုအခုလည်းတို့အနုပညာလှူရှားမှုတို့တို့ဆိုငူဝံကောတချင်းတင်ချင်လို့တချင်းပွဲမှာဆိုချင်တာတဲဆိုရင်ဒါအမြန်ဆုံးပေါ့နော်အခုထိသူတင်တဲ့မြတ်တပည့်ရင်းမှာတီတီချာချာနဲ့ငငယ်လေးနဲ့ပေါ့နော်အမြန်ဆုံးနဲ့သူ့ပုံစံအတိုင်းလိုက်လုံတယ်ပေါ့နော်အဲဒါအရန်တော်ရဲ့တခုဆိုအမြဲချီးကျူးပါတယ်ဟုတ်အဲ့ဒါကတော့အများကြီးပဲပေါ့နော်ဒီမြန်မာတန်နဲ့ပတ်သက်ပြီးတော့လူငယ်အခုမှမဟုတ်ဘူးတဲဒီမြန်မာတန်တွေလုံနေရဲအကြောင်းတွေပါရမှာဆိုလေအဲမြန်မာတချင်းတွေဆိုဟင်ပြင်းစရာကြီးဘာကြီးဆိုရင်မှလည်းမသိဘူးငါပွဲရှိလို့ဘာညာပြောဘာပွဲလေအဲ့ဒီဖျားချင်းတွေဆိုနေပွဲမလားဘာမှလည်းမဟုတ်ဘူးအဲ့လိုပေါ့နော်အခုခေတ်ဆိုပူဆိုးရပြီပူဆိုးရပြီဒီတချင်းတွေဆိုတချို့ဆိုဟဲထူးတော်ထူးစမ်းနေကြလာဟဲဘာတချင်းလဲအောင်ဖြစ်သွားတော့တဲ့အထိမြန်မာရင်ကျေးမှုဒီအမွေနှစ်တချင်းတွေကလူငယ်တွေနဲ့အရန်ဝေးကွာနေတာပေါ့နော်ဒါမဲ့ဘလို့ဖြစ်ကြလဲဆိုတော့တခြားယဉ်ကျေးမှုကြတော့သဘောကျကြတယ်အဲ့လိုဖြစ်နေရအဲတဲကိုယ်တိုင်ကတော့ဒီယဉ်ကျေးမှုအရင်သဘောကျတယ်ဆိုတော့လူငယ်တွေကိုလည်းပေါ့နော်ဒီယဉ်ကျေးမှုလေးကိုထုတ်ဖော်သေးချင်တယ်ဒီယဉ်ကျေးမှုနဲ့ပတ်သက်တဲ့အဆိုရာပဲဖြစ်ဖြစ်ကတာပဲဖြစ်ဖြစ်လုံနေတဲ့သူတွေကိုလည်းအားပေးစီချင်တယ်ပေါ့တော့အချီးကျူးပေးစီချင်တယ်အော်သူတို့တွေဒီလိုလုံနိုင်ပါလားအဲ့လိုမျိုးပေါ့နော်အဲသူတို့လုံနိုင်တယ်ဆိုတာလေးကိုအတိအမှတ်ပြုစီချင်တယ်လို့အဲတောင်တောင်ကတော့ဒီလိုမျိုးကြီးဆိုတိတ်တဘောမကြကြဘူးပေါ့နော်အခုခေတ်လူငယ်ရရဆိုတော့အဲ့လိုမျိုးလေးအသေးမှပြုတာတော့တဲကိုယ်တိုင်လည်းပေါ့နော်ခံရချင်တယ်ငငယ်လေးကပေါ့နော်လူကြီးကြီးပဲကြိုက်ကြတာအများကြီးလေမြန်မာသားကအဲ့တော့အများကြီးဒီမြန်မာဂီတကတခြားတိုင်းတစ်ပါးဂီတထက်ပို့ပြီးတော့တာတယ်ပို့ပြီးတော့ဘလို့ခက်ခဲတယ်ဒီဂီတကိုဒီလိုပိုင်ပိုင်နိုင်နိုင်လုံနိုင်ဖို့အတွက်ဘလောက်ကြိုးစားရလဲဆိုတော့ဒီကဘာပုံမှာအသေးမှပြုစီချင်ပါတယ်ခေါ့တဲနောက်ထပ်ဒီပြန်ဆိုတေးကြီးလည်းထွက်ဖို့ရှိပါတယ်ပြီးတော့ကိုမိုင်းတချင်းနေလည်းအများကြီးအများကြီးထွက်ဖို့ရှိပါတယ်အဲတဲထုံးစံတိုင်းပေါ့နော်အဲနဲ့ပုံလုံးနေကြပုံစံနဲ့မတူဘူးနဲ့ကွဲနေတဲ့ type လေးနဲ့အများကြီးချပြတော့ဖို့ရှိပါတယ်လို့အဲတဲကိုမတိတရဲတွေလည်းရှိမယ်တဲကိုချစ်အစားလေးကအားပေးပြီးချစ်ခင်လာတဲ့လူတွေလည်းရှိမယ်ပေါ့နော်အဲ့ဒီလူတွေအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်တဲနောက်ထပ်လောက်တဲ့အညူပညာခြေနှင်းနေအားလုံးကိုလည်းချစ်ပြီးတော့အားပေးကြပါအောင်လို့ပြောချင်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်